ဝါပြီဘာမှတော့တိုင်ပတ်တဲ့မျိုးလို့ခန်းစားမျိုးတော့မရှိဘူးပေါ့နော်ဟိုဇော်ကုတ်သုံးတယ်ကီးဘုတ်မှာဆိုရင်ဇော်ကုတ်သုံးလိုက်တယ်ဖက်ရတာအကုန်လုံးကလည်းအဆင်ပြေသွားတယ်ဟိုတော်တော်များကြီးတော့အဆင်ပြေပါတယ်ဟိုအချို့ဟာဆိုမနေ့ကမှတခု application တစ်ခုသုံးကြည့်လိုက်တာပေါ့နော်ဟိုကိုယ်ခီးသွားမယ်ဆိုလို့ရှိရင်တောင်မှနိုင်ငံခြားသွားမယ်ဆိုရင်ဂျပန်လို့ပါသွားမယ်ဆိုရင်အဲ့ application မှာမြန်မာလိုပြောလိုက်ပြီဆိုတာနဲ့တော့ဂျပန်လိုအတန်းထွက်ခါတခါရပါတယ်ဆိုတော့လေ Unicode ပြောလိုက်တဲ့အတွက်ကြောင့်အကုန်လုံးတော်တော်လေးကိုအဆင်ပြေသွားတယ်လို့ခန်းစားမိပါရဲ့ရှင်ဟုတ်ကဲ့ဟုတ်အဲ့အဲ့သူတို့ကအဓိကသူတို့ထင်တာကတော့ Unicode မပြောင်းကြတယ်လို့နဲ့ထင်ပါတယ်ပြောင်းလိုက်ပါလို့အခုသဘောပဲပေါ့နော်အရင်ရောမတိုက်တွန်းချင်ပါဘူးပြောင်းလိုက်မယ်ဆိုလို့ရှိရင်ကတော့ပို့ပြီးတော့အဆင်ပြေပါရဲ့လို့ကိုယ်တိုင်လည်းအစကတော့ဇော်ကြည့်ပဲသုံးနေတဲ့သူတယောက်ပေါ့နော်ဒါပေမဲ့ Unicode ပြောင်းပြီးသွားတဲ့အချိန်မှာကျတော့အဆင်ပြေသွားတာလေးတွေ့သွားတော့လေကိုယ်လည်းလက်ခံသွားတာပါရှင်ဟုတ်သုံးလို့ကောင်းပါရဲ့လို့ဟုတ်ဟုတ်ကဲ့အခုလက်ရှိကတော့ဒီယုံတင်ကားကြီးပဲရိုက်ဖြစ်နေတာမျိုးလေးများပါတယ်အခုတော့ player စကားပေါ့နော်ကိုမြတ်တို့ရဲ့ဂျိုင်ရွန်တို့ရဲ့မဲ့ HR ပို့တို့ရဲ့နဲ့သူတို့ရိုက်ကူးထားလေးရှိပါသေးရဲ့အဲ့ဒါရိုက်လို့မပြီးသေးဘူးပေါ့နော်အရှိမကြောက်ဒီ oxygen ဆိုတဲ့စကားကြီးရောက်လို့ပြီးသွားပါပြီနောက်ထပ်ပြောဒီ MRTV 4ရဲ့ဒီ signal ရဲ့တော့ IC ရဲ့ပေါင်းပြီးတော့ short series တခုတော့ရိုက်ဖို့ရှိပါသေးရဲ့အဲ့ဒါကြောင့်မနေ့ဖြန်တော့ဆက်ရိုက်ပါမယ်ရှင်ဟုတ်ကဲ့နောက်ပြောဒီ music video လေးပေါ့နော်လူမျိုးလုံးရှာမှုနဲ့ပတ်သက်ပြီးတော့အများကြီးပဲလက်ခံထားတာမျိုးလေးတော့ရှိပါသေးရဲ့လို့ပတ်သက်ကြည့်ရမျက်ခြေပြက်ပဲနဲ့စောင့်ကြည့်ကြပါလို့ပြောချင်ပါတယ်ရှင်ဟုတ်ဟုတ်ကွာချက်ကတော့ပေါ့နော်နည်းနည်းအများကြီးတော့လည်းမရှိပါဘူးအဓိကအချိန်ပိုင်းပေါ့နော်ဟိုတူတူရကကြတော့ပုံမှန်ဆိုလို့ရှိရင်စီးတွေတွေရိုက်ပြီးဆို3-4လောက်ကြာရဲဆိုတော့ကာရိုက်တာရမှုတွင်းလို့ရှိရင်ကြတော့ဖိဖိကြီးတွင်းသွားလို့ရရပါတော့ရိုက်နေနေမြရဲရုပ်ရှင်ကားကြီးမှကြတော့ရက်ကအများဆုံးက20ရက်25ရက်ပေါ့အဲ့လိုပဲရိုက်ကြရဆိုတော့လေအဲ့ဒီအချိန်ပိုင်းလေအကျွေးမှာပေါ့နော်ကိုရဲ့မဲ့ကာရိုက်တာပေါ့လိုက်ပြီးတော့စီမျောသွားတာပေါ့ကာရိုက်တာဝင်အမြင်လောက်ရမျိုးလေးလည်းရှိပါတယ်ဝေစားပိုင်းပါညာဆိုကိုယ့်အကူပို့ပြီးပြင်ဆင်ရမျိုးလေးဆိုတော့အဲ့အလောက်လေးပဲကွာဝါပါရှင်တခြားအမှုပြာလှူရှားမှုလုပ်နေရဆိုတော့အကုန်လုံးကအတူတူပါပဲဟုတ်တိူးဆောင်နေရတဲ့အတွက်ကြောင့်ဟုတ်ကာရက်တာမျိုးကတော့တော်တော်ရိုက်ဖြစ်ပြီးသားပါပြီဒါပေမဲ့အခုလက်တော်ပေါ့နော်အရန်ကြီးလှုပ်ချင်တဲ့ကာရက်တာပုံစံမျိုးလေးရှိရင်အဲ့ဒါကျဒီ drama ပေါ့ drama ဟိုမှာအရန်ကြီး heavy တော့မဟုတ်ဘူးပေါ့နော်ဒီအခုခေတ်လူငယ်တွေရဲ့ဒီအချင်းနဲ့ပတ်သက်တဲ့လို drama ပုံစံမျိုးလေးကိုပေါ့နော်အဲ့လိုဆွတ်ဆွတ်မြေ့မြေ့လေးနဲ့အရန်ရိုက်ကြည့်ချင်တဲ့ပုံစံမျိုးလေးဖြစ်နေကြတယ်အဲ့လိုမျိုးလေးလာပြီးကန်လန်းလို့ရှိရင်တော့အရန်ဝမ်းသာမိမှာပါလို့ဟုတ်ကဲ့ဟုတ် van နေရာပဲဖြစ်ဖြစ်ပေါ့နော်ဘယ်လိုပဲနေရာဖြစ်ဖြစ်ပေါ့အဲ့လို drama လေးကိုကောင်းကောင်းလေးလှုပ်ကြည့်ချင်တယ်အဲ့လိုမျိုးလေးဟုတ်ဟုတ်အဲ့လိုမျိုးကာရိုက်တာရွေးချယ်တာမျိုးကတော့အများကြီးတော့မရှိသေးပါဘူးတူတူကကြအခုချိန်မှာကန်လန်းလာတဲ့မြောက်ပေါ့နော်လက်ခံနေကြတဲ့ပုံစံမျိုးလေးဖြစ်နေရဆိုတော့လေကို့လာကန်လန်းမြောက်အကုန်လုံးလက်မလွတ်ချင်ဘူးပေါ့ပို့ပြီးကြိုးစားနေတဲ့အတွက်ကြောင့်ပေါ့နော်အကုန်လုံးတော့လုံးဖြစ်နေပါရဲ့ရှင်ဟုတ်ကဲ့ဟုတ်